အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Technology Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Channel လေးမှာအပတ်စဉ် ID နဲ့အိမ်တွင်းလျှက်စစ်နည်းပညာဗီဒီယိုများကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့် Channel လေးကို Subscribe လုပ်ထားပေးပြီးတော့ဗီဒီယိုအသစ်တင်နိုင်သိရအောင်ဘေးနား Notification ခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ဗျာဒီကခိုင်ကအသုံးများလို့ရှိရင်ဒီအထဲထဲမှာမီးလောင်လာလို့ရှိရင်ဘယ်လိုလဲရလဲဆိုတော့ပြောပြတာပါအခုဒီမှာအခုကျွန်တော်လက်ရှိမြင်နေတဲ့နေရာဒီခလုတ်နေရာမှာဆိုလို့ရှိရင်အကြအောင်ကျူးလေးကမီးကျူးပေါ့နော်ဒီအစိမ်းရောင်ကျူးကတော့သူကျူးမရှိလို့ဒီတိုင်းထည့်တာအမှန်တကယ်တော့သူကအနက်ရောင်ကျူးလေးပေါ့ဒီအနက်ရောင်ကျိုးကမီးပလက်ကိုဓာတ်လိုက်သွားတာလေအနီရောင်ကျိုးကတော့ကျွန်တော်တို့မီးကိုဖြတ်တော့ဖို့အတွက်ခလုတ်ကိုဝင်ထားတယ်အဲ့ဒီတိုင်းလေးပဲကျွန်တော်တို့ပလက်တစ်ဝယ်ပြီးလို့ရှိရင်ဒီပလက်တစ်ကိုသူ့ကျိုးတိုင်းကိုပြန်တက်လိုက်အားလုံးဆင်ပြေသွားမှာပါကျွန်တော်တို့ခလုတ်အသစ်တွေပါတယ်ဒီခါလေးတန်းဝယ်ခလုတ်တစ်တွေဒီခါလေးတန်းဝယ်ပြီးလို့ရှိရင်ဒီကျိုးလေးတစ်ချောင်းမပါတော့ဘူးခင်ဗျကျိုးလေးတစ်ချောင်းကဒီအနီမီးကျိုးကိုခြားကန်ခလုတ်ကနေဖြတ်တော့ပြီးတယ်ဆိုတော့ဒီကျိုးလေးကိုသုံးပါတယ်ဟိုဥပမာဒီအခုပြထားတဲ့အတိုင်းဒီကျိုးလေးကိုပြန်ပြီးတော့ဒီနေရာမှာဝါယာကျိုးလေးတစ်ချောင်းထည့်ပေးရတာခင်ဗျထည့်ပြီးမှဒီမီးအဝင်ကိုဖြတ်တော့ပြီးမှဖြစ်ပါတယ်အခုဆိုကျွန်တော် main ပိတ်ပြီးတော့ဒီအနီကျိုးနဲ့အနက်ကျိုးကိုပြန်လဲ join ပြီးတော့တက်ဆင်ပြီးတော့အသုံးပြုလို့ရပါတယ် Let's go.